အစင်မပြေတဲ့သူတွေအားလုံးအစင်ပြေစေဖို့အတွက်ရည်ရွယ်ပြီးတော့ပေါ့နော်အစွမ်းထက်ရည်ရည်လေးကိုတင်ပေးတာဖြစ်ပါတယ်အဲ့အတွက်ကြောင့်မို့ဆရာမပွင့်ညိခိုင်ရဲ့ဗီဒီယိုလေးကိုများများလေး share ကုသိုလ်လေးပြုလုပ်ပေးပါအောင်ရှင်အပိုင်းနှစ်လေးကိုဆက်လက်ပြီးတော့ပြောပြပါမယ်နော်တကယ်ကိုမှကံကောင်းခြင်းနဲ့အိမ်ပူအိမ်ဆူတွေကင်းဝေးပြီးတော့လက်လာပါတွေပွန်လန်းစေခြင်းနဲ့ဈေးရောင်းဈေးဝယ်တွေကောင်းခြင်းနဲ့အရာလေးမျက်နှာမှာငွေပိုက်ဆံတွေဖောဖောတီတီနဲ့ဝင်လာပြီးတော့ပေါ့နော်အလောက်ကင်ချန်စီတွေအောင်မြင်ခြင်းနဲ့တိတိတတာနဲ့ပေါ့နော်စီးပွားရေးလူမှုရေးကျန်းမာရေးအញ្ញမ်းခိုက်တွေကင်းရှင်းပြီးတော့လက်လာပါတွေပွင့်စေခြင်းနဲ့ဆိုမှပြုလုပ်ပေးပါနော်အပိုင်းနှစ်လေးကိုပြပြပေးပါမယ်ရှင်ပကံများနော်ပန်းမပါဘဲနဲ့ပကံများအဖြူရောင်လေးကျွေးပကံများအဖြူရောင်လေးတစ်ချက်လိုပါတယ်နော်ပြီးတဲ့အခါမှာတော့ကျက်သွန်အနီး6လုံးပါနော်ကျက်သွန်အနီး6လုံးလေးပေါ့နော်ကျက်သွန်အနီးဖြစ်ပါတယ်နော်ကျက်သွန်အနီး6လုံးမှာပြီးတဲ့အခါမှာတော့တန်ပရာသီးပေါ့နော်တန်ပရာသီးနော်ဒီတန်ပရာသီးလေး6လုံးကိုထည့်ပေးရမှာဖြစ်ပါတယ်ရှင်တန်ပရာသီး6လုံးလေးကိုကျွန်မတို့ဒီရွှေပကံလေးထဲမှာထည့်ပါမယ်ကျက်သွန်အနီး6လုံးလေးကိုထည့်ပါမယ်ရှင်ပြီးတဲ့အခါမှာတော့ကိုယ့်ရဲ့အလုပ်စပွဲကောင်တာစပွဲပေါ်မှာတင်ထားမယ်ဆိုလို့ရှိရင်လည်းရပါတယ်ခုံအမြင့်အရှည်လေးပေါ့နော်တခုတော့ပေါ်မှာတင်ထားရင်လည်းရပါတယ်ဖျားစင်မှာတင်ထားစရာမလိုပါဘူးเนาะတကယ်လို့ပေါ့နော်ကိုကအရန်ကိုမှလက်လာပါတွေလည်းပိတ်နေတယ်အိမ်မက်ဆိုးတွေလည်းမတ်နေတယ်ပြီးတဲ့အခါကျလို့ရှိရင်လုံးသမျှကင်သမျှတွေကအလွဲအချော်တွေကလနဲ့ချီပြီးတော့ဖြစ်နေတာဆိုလို့ရှိရင်เนาะဒီမှာတန်မြာသီးလေးတွေပုတ်သွားတာကြက်သွန်လေးတွေပုတ်သွားတာလေးတွေဖြစ်ပေါ်ပါလိမ့်မယ်အဲ့ဒီလိုမျိုးဖြစ်ပေါ်တယ်ဆိုလို့ရှိရင်တော့ဝေးရအမိုက်ပုံမှာမကောင်းတဲ့အညံ့အခိုက်တွေအားလုံးပသွားပါတော့ဆိုပြီးတော့မှစွန့်ပစ်လိုက်ရမှာဖြစ်ပါတယ်ပြီးရင်ပကံသေချာလေးပြန်ဆေးပြီးတော့အသစ်ပြုတ်လုပ်ပေးပါเนาะပြုတ်လို့ရမယ့်အချိန်ကတော့မနက်9နာရီကနေပြီးတော့10နာရီခွဲအတွင်းမှာပဲပြုတ်လို့ရမှာဖြစ်ပါတယ်မိမိအစဉ်ပြေတဲ့တိုက်နှစ်သက်တဲ့နေ့မှာပြုတ်လို့ပါဘေးရန်နေရတွေကင်းရှင်းမဲ့အိမ်ပူအိမ်ဆူတွေကင်းဝေးပြီးတော့လက်လာပါတွေပွန်လန်းစေမှာဖြစ်ပါတယ်ရှင်အပေါင်းလေးမနှိပ်ရသေးဘူးဆိုရင်အပေါင်းလေးနှိပ်ပါ follow လေးနှိပ်ပြီးတော့မှကံကောင်းပြီးချမ်းသာပြီးအညံ့အခိုက်ကင်းပြီးလို့ရေးပြီးတော့မှဒီရတရားလေးကိုရုံကြည်နဲ့လုပ်ပါเนาะအပိုင်း1ဒါလေးကအပိုင်း2ဖြစ်ပါတယ်နှစ်ခုလေးတွဲပြီးတော့ဆင်မရဲ့ထစ်တော်ထဲမှာကြည့်ပြီးပါ YouTube မှာလည်းတင်ပေးထားပါတယ်เนาะကံကောင်းချမ်းသာခြင်းနဲ့အတူတူအဆက်ဆက်ရရအဆင်ပြေပါစေရှင်အိမ်မှာဒီတန်မြာသီး6လုံးကျက်သွန်အနီ6လုံးပေါ့เนาะရတရားစီရင်လေးပြုတ်လုပ်ထားပြီးပြီဆိုလို့ရှိရင်တော့အိမ်ဖျားမှာတောက်တော်ရေကိုခွာမိမိကြိုက်နှစ်တက်ရပန်းကိုပွင့်လှူပြီးတော့မှတရဏဂုံ3ပါဂုံတော်9ပါ24ပစ္စည်းပဋ္ဌာန်းအကျဉ်းပေါ့เนาะ45ခေါက်ရွတ်ဖတ်ပူဇော်ပေးပါ